အားလုံးပဲမင်္ဂလာပါအနောက်ပိုင်းတိုင်းစစ်ထနာချုပ်ဒီရှိရအမ်မြုနယ်မှာရှိတဲ့စစ်ကောင်စီတိုင်ရဲ့အချုပ်ကတော့တပ်ဖွဲ့ဝင်တွေစခန်းကိုစုခွာထွက်ပြေးကုန်ကြပါပြီရခိုင်ပြည်နယ်နောက်ပိုင်းတိုင်းစစ်ထနာချုပ်ဒီရှိရအမ်မြုနယ်မှာရှိတဲ့စစ်ကောင်စီတိုင်ရဲ့အချုပ်ကတပ်ဖွဲ့ဝင်တွေကတော့ရခိုင်တပ်မတော် A ကဝင်ရောက်တိုက်ခိုက်နေတဲ့အတွက်စခန်းစုခွာထွက်ပြေးသွားကြောင်းသိရပါတယ်အမ်မြုနယ်လုံကောက်အုပ်စုတက်တောင်းကားကလန်ပေးမှာရှိတဲ့စစ်ကောင်စီရဲ့အမှတ်926ထောက်ပို့နဲ့ပို့ဆောင်ရေးတပ်ခွဲကိုယမန်နေ့မလ29ရက်နေ့က A ကဝင်ရောက်တိုက်ခိုက်ခဲ့ရမှာတော့၎င်းထောက်ပို့တက်ကနေတပ်ဖွဲ့ဝင်များနောက်ပိုင်းတိုင်းစစ်ထနာချုပ်ကိုဖက်ပြေးသွားကြောင်းသိရှိရပါတယ်။အဆိုပါထောက်ပို့နဲ့ပို့ဆောင်ရေးတက်ကို A ကတန်းယူခဲ့ပြီးတဲ့နောက်မှာတော့စစ်ကောင်စီရဲ့ခမရဲ380နီတက်ကတပ်ဖွဲ့ဝင်များသည်အရင်လိုပဲစခန်းကိုစွန့်ခွာဖက်ပြေးကြကြောင်းတပ်သွင်းတရင်ရေးမိတ်တွေကသိရပါတယ်။တပ်တွေကပုံစံမကျတော့ဘူးအင်အားအပြည့်လည်းမရှိတော့ဘူး။တိုက်ပွဲကြံနေဆုထားရတယ်လို့ဖြစ်နေတော့စုတ်ခွာဖို့ခွင်တောင်းတာနဲ့တက်ကပြင်ရောက်နေပြီ။ညာတိုက်ပွဲပါ A ကတိုက်နေတယ်နပါခအနောက်တိုင်းစစ်ထနာချုပ်စီကနေလက်နက်ကြီးပစ်ကူတော့တောက်လျှောက်လုံနေတယ်လို့တပ်သွင်းတရင်ရေးမိတ်က AR ဝတီတိုင်းကိုပြောပါတယ်။ယမန်နေ့ညကညနေ3နာရီအချိန်ကမှစစ်ကောင်စီကပြစ်ခတ်တဲ့လက်နက်ကြီးကြီးနှလုံးကအမ်းမြို့နဲ့ထန်းချောင်းရွာပင်ကိုကြားရောက်ခဲ့ပြီးတော့ဒေသခံများဘေးလွတ်ရာကိုထွက်ပြေးတိမ်းဆောင်ခဲ့ရကြောင်းလည်းသိရှိရပါတယ်။